တငယ်ချင်းများအားလုံးမင်္ဂလာပါ Food BK Channel မှာတငယ်ချင်းများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်မှာတော့တိတူသီးငပိချက်လေးကျွန်တော်တို့ချက်ဆားမယ်เนาะတိတူသီးလေးပေါ်နေတာနဲ့ကျွန်တော်ငပိချက်လေးချက်ဆားလိုက်ပါတယ်ကျွန်တော်တို့ဒီရေထဲမှာပေါ့เนาะစားနှစ်စုံလောက်ကျွန်တော်ထည့်ပါမယ်เนาะဒါကတော့ကျွန်တော်တို့ဒီတိတူသီးလေးမမဲသွားအောင်ကျွန်တော်ဒီစားရည်လေးနဲ့စိမ့်ပါမယ်เนาะတီတူဒီဒီကြတော့ကျွန်တော်ဒီနေရာမှာလေးလုံးအခွန်ခွာတာပြီးတော့ကျွန်တော်စာရေးစိန်ထားပါတယ်စာရေးစိန်ထားရင်လည်းကျွန်တော်တို့ဒီတီတူဒီကိုနော်ဒီခလဲကနေကျွန်တော်တို့နှစ်ချမ်းခွဲလိုက်ပါเนาะနှစ်ချမ်းခွဲပြီးသွားရင်ဒီကျွန်တော်တို့အထဲရပါเนาะအထဲရဒီတီတူဒီအစီလေးတွေကျွန်တော်တို့ထုတ်လိုက်ပါမယ်เนาะအဲကျွန်တော်ငငယ်ရတော့ကျွန်တော်ဒီတီတူဒီအစီလေးကိုကျွန်တော်စားပါတယ်အဲကြီးရတဲ့အချိန်ကျတော့ကျွန်တော်တီတူဒီအစီလေးကျွန်တော်တိတ်မကြိုက်တော့ဘူးเนาะမကြိုက်တော့ကျွန်တော်ဒီအစီတွေကျွန်တော်မစားတော့ပါဘူးငငယ်ရတော့ကျွန်တော်အရန်ကြိုက်ပါတယ်ဒီတီတူဒီစီးတွေကြတော့ကျွန်တော်ဒီအိမ်ကောင်းရင်းမှာဗောနောအပင်လိုက်ရှိပါတယ်တီတူဒီတွေကတော့အများကြီးပဲဗောနောဒီအရန်သီးပါတယ်ဒါကြောင့်တတိယရံနဲ့ကျွန်တော်တီတူဒီလေးကြော်ပြပါတယ်เนาะတီတူဒီတွေကျွန်တော်တို့ဒီနှစ်ချမ်းခွဲပြီးသွားရင်เนาะပပပါလေးဗောနောကျွန်တော်တို့လီးပါမယ်ဒီနေရာမှာတီတူဒီကိုအဲတချို့တလေရလဲကျွန်တော်အမေရဒီငငယ်ရပေါ့နော်တီတူဒီလေးကောက်ကောက်ကောက်ပြီးတော့သူအချင်ထဲတာပါတယ်အချင်ထဲတာပြီးတော့အဲ့ဒီတီတူဒီလေးအချင်ထဲရတာကိုပြန်ပြီးတော့ကြော်ကြေးပါတယ်เนาะပုံစံကြောက်လေးနဲ့ရန်စားလို့ကောင်းပါတယ်ကျွန်တော်အမေကျွန်တော်တတိရပါတယ်ပြီးရင်တော့ကျွန်တော်တို့ဒီငရုတ်ဒီအချောက်တောက်လေး၄၅၆တောက်လောက်ကျွန်တော်ထည့်ပါတယ်ထည့်ပြီးရင်ကျွန်တော်တို့ဒီနေရာမှာကြက်သွန်ညကြတော့ကျွန်တော်တလုံးသုံးပါတယ်ကြက်သွန်ဖြူတလုံးသုံးပါတယ်เนาะပြီးရင်ပဇွန်ကြောက်ကိုကျွန်တော်ရေစိမ့်ထားပါတယ်ရေစိမ့်ပြီးတော့မှကျွန်တော်ထောင်းပါတယ်เนาะပဇွန်ကြောက်လေးတွေကိုကျွန်တော်တို့မထောင်းခင်မှာเนาะအရင်ရေစိမ့်လိုက်ပါเนาะအဲ့ဒါပါဒီပဇွန်ကြောက်တွေမှာပါတယ်ဒီတဲတွေခဲတွေအဆင်သွားမှဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အယောင်တင်မုတ်ထည့်ပါမယ်အယောင်တင်မုတ်ထည့်ပြီးပြီးဆိုရင်တော့အားလုံးညက်အောင်ထောင်းပေးလိုက်ပါเนาะဒီလိုမျိုးညက်လာပြီးပြီဆိုလို့ဆိုလို့ရှိရင်တော့ကျွန်တော်တို့စပြီးတော့ချက်ပါတော့မယ်เนาะစီထဲပါမယ်စီရတော့ဒီနေရာမှာတိတ်မများပါအောင်เนาะအနည်းငယ်ပဲကျွန်တော်ထည့်ပါတယ်စီလေးတွေပူလာပြီးဆိုရင်ဆနွေမုတ်ထည့်ပါမယ်ဆနွေမုတ်ထည့်ပြီးပြီဆိုလို့ရှိရင်တော့အစောကကျွန်တော်တို့ဒီထောင်းထားတဲ့ဒီငရုတ်တီးလေးတွေကိုကျွန်တော်တို့ထည့်ပါမယ်เนาะပြီးရင်သူ့ကိုကျွန်တော်တို့အနည်းငယ်ပေါ့เนาะနွမ်းတဲ့အထိကျွန်တော်တို့အချိန်ခက်ကြကြလေးပေါ့နော်ကျွန်တော်တို့ကြော်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးအနည်းငယ်ကြက်လာပြီးဆိုတဲ့အချိန်ကြမှာကျွန်တော်တို့အစောအားဒီတီတူဒီဒီကိုထည့်ပါမယ်နော်စားရည်စိန်ခြင်းအဖြစ်တီတူဒီဒီကလုံးဝမမဲသွားပါဘူးနော်တကယ်လို့ကိုကစားရည်မစိမ်မယ်နဲ့ဒီတိုင်းပဲပပပါလီပြီးတော့အပြင်မှာပဲထားမယ်ဆိုလို့ရှိရင်တီတူတီတွေကမဲသွားတတ်ပါတယ်ဒီတီတူလေးကပါတဲ့ဒီအစီးတွေကမဲသွားတတ်ပါတယ်เนาะဒါကြောင့်တီတူတီတွေကိုကျွန်တော်တို့ပပပါလီပြီးတာနဲ့စားရည်စိမ်ပါเนาะပြီးရင်ကျွန်တော်တို့အရသာမုတ်လေးအနေငယ်ထည့်ပါမယ်စားလေးအနေငယ်ထည့်ပါမယ်เนาะဒါကတော့ကိုယ့်ရဲ့ဟင်းပေါ်မှာမူတည်ပြီးတော့ချိန်ဆပြီးတော့ထည့်ပေးပါเนาะကျွန်တော်ဒီနေရာမှာအချိုးစားတွေကျွန်တော်မပြောတော့ပါဘူးเนาะအားလုံးကျွန်တော်တို့ရောသမားအမွေပေးလိုက်ပါเนาะအားလုံးရောသမားမွေပြီးပြီဆိုလို့ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာငပိထည့်ပါမယ်ငပိရတော့စိမ်းစားငပိဖြစ်ပါတယ်เนาะသူ့ကိုကျွန်တော်တို့ရေလေးနဲ့အားလုံးပြို့ဝင်သွားအောင်ကျွန်တော်တို့နေပေးပါเนาะပြီးမှအားရလေးကိုကျွန်တော်တို့ထည့်มาဖြစ်ပါတယ်အားလုံးနှံ့သွားအောင်ကျွန်တော်တို့ဒီနေရာမှာဟိုဘက်ဒီဘက်ပေါ့เนาะအားလုံးနှံ့သွားတဲ့အထိရောမွေပေးပါပြီးရင်တော့ရေထည့်ပါမယ်ဒီကတော့ကျွန်တော်တို့ဒီနည်းနည်းလေးပဲကျွန်တော်ထည့်ပါတယ်เนาะဒီနေရာမှာပြီးတော့ရေလေးတွေခံတော်တဲ့အထိကျွန်တော်တို့တည့်ထားပေးလိုက်ပါเนาะပြီးတော့မကြတော့မွေပေးပါเนาะဘာလို့လဲဆိုတော့အောက်မှာတူးသွားတတ်ပါတယ်ဒီနေရာမှာဒီတိတူဒီတွေကိုကျွန်တော်တို့ဒီလိုမျိုးအဖက်လေးတွေမလုံးချင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ထောင်းပြီးတော့ကြော်လို့ရပါတယ်เนาะအရာတာတော့ကိုလိုသလိုမြည်ကြည့်ပါเนาะဒါလေးကအရင်အရတာရှိတဲ့တိတူတီချက်လေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအဆုံးထိ like ကြည့်ပေးတဲ့တငယ်ချင်းတယောက်ကြည့်တာကိုကျေးဇူးအများကြီးတင်ပါတယ်เนาะ like ပြီးတော့ချက်စားကြည့်ကြပါဦးเนาะအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်တဲ့ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်เนาะ